ကျွန်တော်မွေးနေ့အောက်တိုဘာ18ရက်နေ့မှာကျွန်တော်အောက်တိုဘာ18ဆိုတဲ့အဗန်ကိုထွက်ခဲ့ပါတယ်။အဲဒီအဗန်ထဲကကျွန်တော်ဖွင့်ပြပေးခြင်းတဲ့သင်လေးရသူစား Yeah. Tu zamin